你咋知道的呢？你把医院证给俺媳妇要了？今晚昨天闹得要半夜。 俺俺那把菜路嘞，俺那应该叫来么？明俺是俺那边，昨天伢子也把俺叫妈妈去。西班牙的，西路外就能拉开了嘛？啊，西路外的，就能俺给他们那边的比较，提前哪里西路拉开了嘛？俺的没。 明天俺都明天不都拜登了？干嘛嘛拜登吧？今朝俺给他明天拜登不要，谁哪里谁哪里？把我们谁了？明天就拿谁？
သူ့ကိုလိုက်မေးဟုတ်ကဲ့ပါဟောဟိုမဟုတ်လေအကေကျွန်တော်ဒီလိုပါကျွန်တော်ကအကဲသမီးတည်ဆုံမှုနဲ့ပတ်သက်ပြီးတော့သိချင်တာလေးရှိလို့ပဲဝိလေအကြောင်းပဲလာလုံးမလေးလေဘာသိချင်တာလဲဘာပြောချင်တာလဲပြောကွာဒီလိုပါအကေအကဲသမီးတည်ဆုံမှုမှာအသင်ကဇာတ်လေးရှိလို့ပါဟုတ်တယ်ငါသမီးတည်သွားတဲ့ကိစ္စမှာမသိငါဇာတ်ရှိငါသမီးသေးတာမယိုးသားဘူးဆိုတော့ငါသိငါသမီးသေးရတာဒီကတည်းကခံလာရိတ်ထူပဲရဲလာမတဲ့ဘင်းနဲ့တော်ကြနေလို့ရှိရင်လေဒေါ်မေခိုင်ရသူ့ရဲ့ချစ်လောက်တော့ဝင်တော့ခိုင်းနေဆိုပြီးတော့လူပစ်တယ်သမီးကပုံကိုရဲ့အခက်ခဲရှိရဆိုလို့ရှင်လည်းပြောပါမယ်။ဘယ်မှာကြည့်နေကြ။ဒီဘာရည်ချက်နဲ့တားရတာရှိတယ်။မင်းတင်ချင်တာတွေမင်းမြင်ရမင်းဖြစ်ချင်တာတွေပဲငါ့ကိုပြောနေနေကြ။ပြောတာပဲ။ကိုချစ်သူကိုကိုပြောဖတ်ချက်လဲ show